မင်္ဂလာပါခင်ဗျာMizzimaTVကနေပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ 4R Health Talk အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့ဖိတ်ခေါ်ထားတဲ့ဆရာဝန်ကြီးတွေနဲ့ကျွန်တော်မိတ်ဆက်ပေးပါစီကျွန်တော်ဘေးမှာထိုင်နေတဲ့တယောက်ကတော့ဆရာကြီး Mr. Sirikan Murikisna ဖြစ်ပါတယ်ဆရာကြီးကဆိုလို့ရှိရင်သွေးနဲ့သွေးရောဂါတိုင်ပင်ခံသမားတော်ကြီးဖြစ်ပါတယ်နောက်တစ်ယောက်ကတော့ဆရာကြီးကဆိုလို့ရှိရင်ဒါကျွန်တော်တို့ဒီအင်္ဂလန်မှာဆိုလို့ရှိရင်နှစ်ပေါင်း20ကျော်ကြာဒါကျွန်တော်တို့သွေးနဲ့သွေးခဲယောဂါတွေကိုဒါသူတည်နာလုပ်ခဲ့ပါတယ်နောက်တစ်ခုကတော့ဒီလန်ဒန်မှာဆိုလို့ရှိရင်10နှစ်ကျော်ကြာကျွန်တော်တို့ဒီသွေးနဲ့သွေးခဲယောဂါတွေကိုကုသပေးခဲ့တဲ့ဆရာဝန်ကြီးဖြစ်ပါတယ်အခုကတော့လက်တလုံးမှာဆိုလို့ရှိရင်အိန္ဒိယနိုင်ငံပိုလိုဆေးရုံကြီးရဲ့ဒီသွေးနဲ့သွေးခဲယောဂါဌာနရဲ့အတိုင်းပင်ခံသမားတော်ကြီးဖြစ်ပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ဒီဆရာကြီးဦးဟင်းမြင့်အောင်ဖြစ်ပါတယ်ခင်ဗျဆရာကြီးကဆိုလို့ရှိရင်ကင်ဆာရောင်ကင်ဆာယောဂါအထူးကုဆရာဝန်ကြီးဖြစ်ပြီးတော့မှဒါကင်ဆာယောဂါဓာတ်ရောင်ကြီးပါရဂူလည်းဖြစ်ပါတယ်ကျွန်တော်တို့ဒီမေးခွန်းတွေကိုကျွန်တော်ဦးဆောင်ပြီးတော့မေးမြန်းပြီးတော့မှ Mr. Ravan Dragin ကလည်းသူဖတ်ပြီးတော့မေးမြန်းသွားမှာဖြစ်ပါတယ်ကျွန်တော် Mr. Ravan Dragin ကိုမိတ်ဆက်ပေးရမယ်ဆိုရင်တော့သူကဆိုလို့ရှိရင်4R Consultancy Company Limited ရဲ့ဒါ Managing Director ဖြစ်ပါတယ်သူကဒီအစီအစဉ်လေးဖြစ်ပေါ်လာပုံနဲ့ပတ်သက်ပြီးတော့အချင်းယုံလေးသူရှင်းပြပေးပါမယ်ပြီးရင်ကျွန်တော်ဘာသာပြန်ပေးပါမယ် Hello, good evening, Minglava. Once again, welcome in 4R Health Talk, and today I am very happy to welcome Dr. Srikant Muralikrishna from Apollo Chennai Hospital, which is one of the best hospital in India as well as around the world. And Dr. Srikant Muralikrishna has worked around his 2 decades of his he stayed in UK and then he came and is now joined Apollo and doing a great work especially in the very specialized segment that is hematology that includes the bone marrow transplant and other types of blood related cancers. So I am very happy that today he will going to talk something which hardly anybody is going to talk. So and thank you very much to Dr. Henmea Ong. He is an oncologist and he is going to help us to make this program more successful in Myanmar language. And apart this, as you already know, 4R Consultancy Company Limited is the company which work 24/7 to bring back a smile to the face of the people. And we are here to help you whenever you fallen ill. Please contact us. We will help you to find the right doctor in right country at the right price. And for this you can contact our number 099 77117140 24/7. Thank you very much. အဲ့တော့သူပြောသွားတာကတော့ကျွန်တော်တို့ဒီကိုလာရောက်ပြီးတော့ဖြည့်ချပေးတယ်မိကိုတွေကိုဖြည့်ချပေးတဲ့ဆရာဝန်ကြီးနှစ်ယောက်ကိုကျေးဇူးတင်ပါတယ်တယောက်ကတော့Sirikan Mr. Sirikan Murikisna ဖြစ်ပါတယ်သူကဆိုလို့ရှိရင် UK နိုင်ငံမှာရာစုနှစ်စုကြာအောင်ဒါဒီသွေးနဲ့သွေးယောဂါတွေကိုဒါသူတင်နာလုပ်ပြီးတော့မှဒါတောင်းထမ်းဆောင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်နောက်တစ်ယောက်ကတော့ခုနကျွန်တော်မိတ်ဆက်ခဲ့တဲ့အတိုင်းပါပဲဆရာကြီးဒေါက်တာဟင်းမြင့်အောင်ဖြစ်ပါတယ်သူကဆိုလို့ရှိရင်လည်းကင်ဆာယောဂါအထူးကုဆရာဝန်ကြီးဖြစ်ပါတယ်ဒီနှစ်ယောက်ကိုကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီ 4R Consultancy နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင် 4R Consultancy ဟာဆိုလို့ရှိရင်ဒီကျွန်တော်တို့ဒီနောက်တစ်ခုကတော့ 4R Consultancy နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစေကူတာမှုအကူအညီပေးနေတဲ့ကုမ္ပဏီဖြစ်ပါတယ်ဒီကုမ္ပဏီကဆိုလို့ရှိရင်ကျွန်တော်တို့9ရက်တစ်ပတ်လုံးမှာ24နာရီဖွင့်လှစ်ထားတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီယောဂါတွေတစ်ခုခုဖြစ်တယ်ဆိုလို့ရှိရင်သူတို့ကိုဆက်သွယ်ပြီးတော့အကူအညီတောင်းခံနိုင်တယ်ဘယ်လိုအကူအညီတောင်းခံနိုင်ဘယ်ဆေးရုံမှာကုသတင်တယ်လဲဘယ်ဆရာဝန်နဲ့ကုသတင်တယ်ဆိုတာဒီကုမ္ပဏီကနေပြီးတော့အဓိကထားအကူအညီပေးနေတာဖြစ်ပါတယ်အဲ့တော့ဖုန်းနံပါတ်ကိုဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဖုန်းနံပါတ်ကတော့3999111143ဆက်သွယ်နိုင်ပါတယ်အဲ့တော့ကျွန်တော်တို့24နာရီလုံးဒါ9ရက်ပတ်လုံးကိုဖွင့်လှစ်ထားပါတယ်နော်အဲ့တော့ဒီဆွေးနွေးပွဲလေးကိုကျွန်တော်ကနေပြီးတော့ဆရာဦးဟင်းမြင့်အောင်ကိုကျွန်တော်ပြီးတော့လွှဲပေးချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီယောဂနဲ့ပတ်သက်ပြီးတော့ကျွန်တော်ဂျိုးဟာတွေကကျွန်တော်တိတ်ပြီးတော့မှဒါနှီးစပ်မှုမရှိတဲ့အခါကျတော့ဆရာကနေပြီးတော့ဦးဆောင်ပြီးတော့ဆွေးနွေးမယ်ပြီးလို့ရှိလို့ရှိရင်သူငွေငယ်လေးသူဘာသာပြန်ပေးပါမယ်ခင်ဗျာဆရာဦးဆောင်ပြီးတော့ဆွေးနွေးပေးပါခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်เนาะဒီသွေးယောဂါပေါ့เนาะသွေးယောဂါတွေကလည်းအမျိုးအစားတွေအများကြီးရှိပါတယ်နောက်ဒီ
သွေးယောဂနောက်သွေးကင်ဆာပေါ့နော်ဒီမျိုးသွေးနဲ့ဆက်ဆက်တဲ့ယောဂတွေကအများကြီးဖြစ်ပွားနေရရှိပါတယ်နောက်တစ်ခုကဒီယောဂကတော့ကျွန်တော်တို့လူကြီးလူငယ်မရွေးပေါ့လူကြီးတွေမှာလည်းဖြစ်တယ်လူငယ်တွေမှာလည်းဖြစ်တယ်ကလေးတွေမှာလည်းဖြစ်တယ်ပေါ့နော်အဲ့လိုမျိုးအသက်အရွယ်မရွေးမှာဖြစ်တဲ့ယောဂအုပ်စုတွေထဲမှာပါပါတယ်အဲကြောင့်မလို့အခုကျွန်တော်တို့အနေနဲ့အခုလိုဒီသွေးယောဂနဲ့ပတ်သက်ပြီးတော့ဒီ UK မှာ20လောက်အတွေ့အကြုံရှိတဲ့အိန္ဒိယနိုင်ငံဟီမတို oncologist တယောက်ကိုလာပြီးတော့ဆွေးနွေးခွင့်ရတာတော်တော်ဝမ်းသာစရာကောင်းတယ်လို့ပြောရမှာဖြစ် So can you introduce by yourself, please, and then first? Yeah. Yes, I'm Dr. Shrikant Muralikrishnan. I'm a senior consultant hematologist working at the Apollo Cancer Institute in Apollo Hospitals, Chennai, India. I currently deal with problems relating to the blood and blood disorders. So that's my area of expertise. So do you also treat the hematological malignancies? Yes. In hematology, there are four areas of subdivision which we cover. The first subdivision is the general hematology, which we say diseases which relates to the red cells, which includes the anemia, thalassemias, sickle cell anemias, then problems with the low platelets like thrombocytopenias. Then we have the other section, which is the hemato-oncology, which is the malignant hematology, which we call liquid cancers, in that you have the leukemias, multiple myeloma, which is the bone cancer, and then the lymphoma. Then the third area is the bone marrow transplantation, and the fourth area now is the diagnostic hematology. For example, if you have a blood test and you have a problem with your blood, we look at your blood film, we look at your bone marrow and say what the problem is. So in other words, we find out what the problem is. So there are four areas what we look at. အဲ့တော့ဆရာကြီးကကျွန်တော်တို့ဒီသွေးဆရာကြီးပြောပြတဲ့အကြောင်းအရာကတော့ကျွန်တော်တို့သွေးကင်ဆာပေါ့သွေးယောဂါပေါ့နော်သွေးယောဂါမှာကျွန်တော်တို့ဒီဆရာကြီးတို့အနေနဲ့အုပ်စု၄ခုထပ်ပြီးခွဲထားရပေါ့ပထမတစ်ခုကတော့သွေးယောဂါသီးသန့်ပေါ့သွေးယောဂါဆိုတဲ့နေရာမှာကျွန်တော်တို့သွေးအားနည်းတဲ့ယောဂါပြီးတော့ကျွန်တော်တို့ကလေးငယ်မှာဖြစ်များတဲ့ thalassemia မျိုးယောဂါမျိုးနောက်တခြား sickle cells ယောဂါစသဖြင့်ပေါ့အခုလိုသွေးယောဂါတွေနဲ့ပတ်သက်တာတခုရှိပါတယ်နောက်ပြီးတော့ကျွန်တော်တို့သွေးကင်ဆာပေါ့ကျွန်တော်တို့ဒီနိုင်ငံမှာတော့သွေးကင်ဆာတော့တော်တော်လူဒီများပြီးသားဖြစ်မှာပါကျွန်တော်တို့ leukemia လို့ခေါ်တဲ့သွေးကင်ဆာမျိုးတွေရှိပါတယ်နောက်ပြီးတော့ကျတော့lymphoma ပေါ့နော်သွေးထဲမှာရှိတဲ့ cell ကနေစပြီးတော့ဖြစ်လာတဲ့သွေးအကျိတ်ကင်ဆာပဲဆိုကြပါစို့အဲ့လိုမျိုး leukemia lymphoma ဒီလိုမျိုးသွေးနဲ့ပတ်သက်တဲ့ကင်ဆာယောဂါတွေရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ bone marrow transplant ပေါ့ urine ရှင်စီအစားထိုးတဲ့ဟာပေါ့ကျွန်တော်တို့အကြောင်းမျိုးကြောင့်မို့လို့ urine ရှင်စီအစားထိုးဖို့အတွက်လိုလာတဲ့အကြောင်းတွေရှိလာတယ်အဲမျိုးမှာ urine ရှင်စီအစားထိုးတာမျိုးတွေကိုလည်းဆရာကြီးအနေနဲ့အတွေ့အကြုံတွေရှိတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီ diagnostic ပေါ့သွေးယောဂါတွေကိုရှာဖွေတဲ့နေရာပေါ့ကျွန်တော်တို့သွေးဖောက်ပြီးတော့သွေးကိုကျွန်တော်တို့film ပြားပေါ်မှာတင်ပြီးတော့ microscope နဲ့ကြည့်ပြီးကိုသွေးမှာကိုယ့်ရဲ့ urine ရှင်စီမှာဘာတွေပုံမှန်မဟုတ်တဲ့ဟာတွေရှိနေတယ်ဘာယောဂါတွေရှိနေတယ်စသည်ဖြင့်ပေါ့ဒီလိုမျိုးယောဂရှာဖွေတာမျိုးတွေလည်းလုပ်ပါတယ်အဲ့တော့ဒီလိုမျိုးသွေးနဲ့ပတ်သက်တဲ့ဒီအမျိုးယောဂနဲ့ယောဂရှာဖွေရေးနဲ့ဒီလိုမျိုးစားတွေမှာအကုန်လုံးမှာဆရာကြီးတို့နဲ့ကျွမ်းကျင်မှုတွေရှိပါတယ်ဟုတ်ကဲ့ပါဆရာကျိုးဘာသာပြန်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆရာနောက်ထပ်ကျွန်တော်မေးခွန်းလေးမေးချင်တာကဘာလဲဆိုတော့ဒီကျွန်တော်သွေးပေါ့နော်သွေးခုနသွေးယောသွေးကင်ဆာကိုမသွားခင်ပေါ့နော်ဒီသွေးခဲတယ်ဆိုတဲ့ဟာလည်းရှိတာပေါ့နော်သွေးခဲတယ်ဆိုတော့အခါကျဘယ်အချိန်မှာခဲတာလဲဘာကြောင့်ခဲတာလဲဆရာသွေးခဲတယ်ဆိုတာလေသွေးခဲတယ်ဆိုတာတော့ကျွန်တော်တို့ပုံမှန်အနေနဲ့လဲသွေးကထိခိုက်ဒဏ်ရာရတာပဲဖြစ်ပေါ့အကြောင်းမျိုးကြောင့်တစ်ခုဖြစ်သွားတဲ့အချိန်မှာကျွန်တော်တို့မိနစ်အတိုင်ငယ်ကြာတဲ့အချိန်မှာပုံမှန်လို့ဆိုလို့ရှိရင်တာမန်သွေးခဲတယ်ပေါ့ဒါမှလည်းသွေးထွက်လွန်နာတွေဘာတွေကိုကာကွယ်နိုင်မှာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့တာမန်မဟုတ်ဘဲနဲ့သူများတဲ့ပူကြီးသွေးခဲနေရမျိုးတွေနောက်သွေးခဲစီတဲ့ဓာတ်တွေအနေများပေါ့ဒီလိုမျိုးပေါ်မူတည်ပြီးတော့ဒီသွေးခဲနဲ့ပတ်သက်တဲ့ယောဂတွေကအများကြီးရှိပါတယ်အဲ့တော့အသေးစိတ်ကိုကျွန်တော်တို့ဆရာကြီးကိုဆက်လက်ပြီးတော့မေးကြည့်ပါဦး So sir shall we discuss about the bleeding and clotting disorders? Yes. Okay, so bleeding and clotting disorders, I think they're two separate entities. First, we will look at the clotting entities. If we look at the blood is there are red cells, white cells, platelets, and they are floating in a liquid, what we say as the plasma. In the plasma, normally there are some proteins which are present. Some proteins in the body tend to keep the blood in a fluid state. If there is an imbalance in the proteins, then the blood tends to clot.
Now, if a clot happens, what it means is that the blood flow to that particular organ is affected. Say, for example, it can affect your legs when we call as deep venous thrombosis of the legs, or it can cause pulmonary embolism when we say a clot happens in the lung, or it could happen in your abdomen when the blood vessels can get clotted, or it can happen in the brain when we say sagittal sign or cortical venous thrombosis. Depending on where the clot is happening, you can experience symptoms. Say, for example, if there is a DVT in the leg, you can have pain, sudden swelling of the leg. If supposing you have a pulmonary embolism, you could have a sudden onset of breathing difficulty, coughing up blood, and when you take a deep breath in, it classically you feel like it's catching or hurting, and even when you're coughing, it's hurting. And also for patients who are presenting with problems with clot in the abdomen, their tummy tends to swell up, bloat, and they have abdominal pain, and sometimes they pass blood in the stools as well. For example, if you have a clot in the brain, what happens is that you could have headache, you could have disturbance in your eyesight. Now, sometimes clot can happen suddenly on its own, or sometimes where it can happen following a surgery or when you're not well. When you have a surgery, when you're not well and things, because you're immobile, it can happen normally in a physiological state. And also sometimes for patients who are taking any contraceptive pills, it can happen as well. But if you don't have a reason and it happens, you need to see a doctor, because it could mean that there is something serious underlying going through. I can explain maybe bleeding once you have should translate it first. ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဆရာကြီးရှင်းပြသွားရရပါတော့တွေးခဲတဲ့ယောဂအကြောင်းကိုဆရာကြီးကစာပြီးရှင်းပြသွားပါတယ်အဲ့တော့တွေးကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့လူခန္ဓာကိုယ်တွေးပေါ့နော်တွေးထဲမှာကျွန်တော်တွေးနီဦးရှိမယ်တွေးဖြူဦးရှိမယ်နောက်တွေးမဆဲလေးရှိမယ်ပေါ့ဒီတွေးနီတွေးဖြူဦးတွေးမဆဲလေးတွေကကျွန်တော်တို့ plasma လို့ခေါ်တဲ့တွေးရည်ကြီးပေါ့ဒီတွေးရည်ကြီးထဲမှာရှိနေပါမယ်အဲ့တော့ဒီတွေးရည်ကြီးတွေရှိရဲ့ဒီတွေးဆဲတွေကကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့တွေးကြောတွေမှာစီးဆင်းနေတယ်ပေါ့အဲ့တော့ဒီ plasma ဆိုတဲ့နေရာမှာဒီ plasma တွေးရည်ကြီးထဲမှာလည်းသူနဲ့တင့်တော်တဲ့ plasma protein လို့ခေါ်တဲ့ကျွန်တော်တို့ဟိုတွေးရည်ကြီးထဲမှာရှိရမယ့် protein ဓာတ်တစ်ခုပေါ့ဒီလိုဟာမျိုးတွေရှိတတ်ပါတယ်အဲ့တော့ဒီလိုမျိုးရှိတဲ့ဒီ plasma protein တွေထဲမှာသူကပုံမှန်မဟုတ်တာတစ်ခုပေါ့ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ဒီလိုတွေးခဲတာမျိုးတွေစပြီးတော့ဖြစ်လာတယ်ပေါ့အဲ့တော့တွေးခဲတာကတော့ဟိုသူခဲတဲ့နေရာပေါ်မူတည်ပြီးတော့ယောဂလက္ခဏာတစ်ခုနဲ့တစ်ခုတော့တူမှာမဟုတ်ပါဘူးဥပမာအနေနဲ့ပြောရရင်ပေါ့ကျွန်တော်တို့6တောက်မှာပေါ့6တောက်မှာတွေးခဲတယ်ပေါ့တွေးခဲရဆိုလို့ရှိရင်ရုပ်တရက်ဒီ6တောက်ကနားတယ်6တောက်ဆိုအကျမ်းမြင့်တော့ကျွန်တော်တို့ဟို deep vein thrombosis လို့ပြောတဲ့ယောဂမျိုးပေါ့လို့ယောဂမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ခြေစလုံးတွေကအားနာတယ်နောက်ပြီးတော့6တောက်ဒီတစ်ဖက်တည်းရောင်နေရမျိုးပေါ့အဲ့လိုမျိုးတွေဖြစ်နိုင်ပါတယ်နောက်အကြောင်းမျိုးကြောင့်မို့လို့ကျွန်တော်တို့အဆုတ်ထဲမှာသွားပြီးတော့ပုံမှန်မဟုတ်ဘဲနဲ့တွေးခဲခဲ့တယ်ပေါ့တွေးခဲခဲ့ဆိုရင်ရုပ်တရက်မောတာနောက်ပြီးတော့ချောင်းဆူသွေးပါတာနောက်အသက်ရှူလိုက်တိုင်းအောင့်တာချောင်းဆူလိုက်ရင်ရုပ်တရက်ဆူကနေအောင့်သွားတာအဲ့လိုမျိုးတွေဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နောက်အခက်မသိလို့ကျွန်တော်တို့သွေးအုံနောက်ထဲမှာသွားပြီးပိတ်ခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုလေဖြတ်တယ်လို့မျိုးပေါ့အဲ့လိုမျိုးရုပ်တရက်3လီတာတွေခေါင်းကိုက်တာတွေဒါမျိုးတွေဖြစ်နိုင်တယ်ပေါ့ဘာလို့ဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိသွေးကြောလေးတွေအများသောဖြင့်တီးလေးတွေများတယ်ခင်ဗျအဲ့တော့သွေးကြောတီးလေးတွေမှာသွေးခဲပိတ်ပြီဆိုလို့ရှိရင်ဟိုဒီလိုမျိုးလက္ခဏာတွေစပြီးတော့တွေ့ရတာပေါ့သွေးခဲကပိတ်သွားတာနဲ့သွေးစီးတာစီးဆင်းတာမကောင်းတော့ဆိုလို့ရှိရင်ဒီလိုနာတာတွေအဲ့လိုမျိုးတွေဖြစ်နိုင်တယ်ပေါ့နော်နောက်သွေးခဲစေတဲ့အကြောင်းရင်းတွေကအများကြီးရှိတယ်ပေါ့ပုံမှန်အနေထားနဲ့ခဲရမျိုးတွေရှိတယ်ဥပမာအပြင်ဆိုလို့ရှိရင်ကျွန်တော်ကိုယ်လက်လှူရှာနေတယ်ပေါ့လှူရှာမှုတိတ်မရှိဘူးပေါ့နောက်အသက်ကြီးလာတဲ့အခါမှာဖြစ်ပါလှူရှာမှုတွေနည်းလာတယ်လမ်းတွေပိုင်းတိတ်မလျှောက်တော့ဘူးပေါ့သွားလာတိတ်မရှိဘူးပေါ့ဒီလိုမရှိဘူးဆိုလို့ရှိရင်သွေးစီးဆင်းမှုကတိတ်မကောင်းတဲ့အတွက်ကြောင့်မို့သွေးခဲတာတွေဖြစ်နိုင်တယ်ပေါ့နောက်တခြားအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ခွဲစိတ်ကူးသားမှုတွေပိုင်းလုပ်တယ်ပေါ့လုပ်ပြီးွားတဲ့အချိန်မှာဆိုလို့ရှိရင်လည်းသွေးခဲတယ်ပေါ့ခွဲဓာတ်နဲ့ခွဲလိုက်တယ်ခွဲပြီးသွေးထွက်တယ်သွေးပြန်ခဲွားတယ်ပေါ့ခဲွားတဲ့အချိန်မှာကံတောင်းတင်လို့ရှိရင်ပေါ့ကျွန်တော်တို့ဒီပုံမှန်မဟုတ်တဲ့သွေးခဲတစ်ခုကကိုယ့်ရဲ့ခန္ဓာကိုယ်သွေးကြောတွေမှာပါသွားပြီးတော့အစင်မသိတဲ့6လောက်လက်နမူနာပြောခဲ့တဲ့ကျွန်တော်တို့6လောက်တို့ဒီအဆုပ်တို့အုံနောက်တို့စသဖြင့်ပေါ့လေဒီလိုမျိုးနေရာမျိုးမှာသွားပိတ်နိုင်တယ်ပေါ့နောက်တစ်ခုကတော့ဟိုခါးကြောက်လေသွေးခဲတယ်ဆိုတဲ့နေရာမှာအကြောင်းဟိုရုပ်တရက်ပြောလို့တိကျပြောလို့မရပဲသွေးခဲတဲ့ယောဂမျိုးတွေလည်းရှိဒီလိုယောဂမျိုးတွေများသောဖြင့်ပြင်းထန်တဲ့အတွက်ကြောင့်မလို့ဒီလိုယောဂမျိုးဆိုလို့ရှင်တော့ဟိုဒီဆရာဝန်နဲ့ပြသပြီးတော့ဒီစကြာလေးယောဂရှာဖွေတာတွေပါလုပ်တယ်မှာအဲ့တော့ခုနပြောတဲ့ထဲမှာတကယ်လို့သွေးခဲတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံမှာတော့အဖြစ်များတာတော့ကျွန်တော်တို့ဒီဟိုနေလေဖြန်းတဲ့သဘောပေါ့နော်လေဖြန်းတာဟို
ကျွန်တော်ဆရာအနေနဲ့ရောကျွန်တော်အဲ့လိုမျိုးတွေးခဲ့တယ်ဆိုလို့ရှိလို့ရှိရင်ဘယ်နိုင်ငံဘယ်လိုဟိုနေပေါ့ယောဂအဖြစ်များလဲကျွန်တော်မြန်မာနိုင်ငံမှာအိန္ဒိယမှာရောဘယ်လိုအဖြစ်များလဲဘယ်ယောဂတွေအဖြစ်များလဲကျွန်တော်ဒီနိုင်ငံမှာတော့အဲ့ဒီဆောနာပြောတဲ့အဆုတ်ထဲမှာတွေးခဲ့တာခြေထောက်တွေးကြောတွေမှာတွေးခဲ့တာအုံနောက်ထဲမှာသွားပြီးခဲတာခဲပြီးတော့ကြတော့အဲ့လိုဟိုပိတ်ဆို့တဲ့ပုံစံမျိုးပေါ့အဲ့လိုမျိုးတွေတော့တော်တော်များများဖြစ်များတယ်ပေါ့နောက်ကိုယ်တည်းကလည်းအခြေခံအနေနဲ့ကဟိုစိတ်လိတောက်တဲ့လူမျိုးတွေပေါ့တွေးကြောတွေကမကောင်းပေါ့နောက်ပြီးတော့ဝါတဲ့အစီတွေပေါ့တွေးကြောမှာဒီဖုံးတယ်ပေါ့နှလုံးလေးပါတယ်ဆိုလို့ရှိရင်နှလုံးသွေးကြောတွေပိုင်းမှာအစီဖုံးတယ်အဲ့တော့အစီဖုံးတဲ့သွေးကြောတွေမကောင်းကျင်းတဲ့အချိန်မှာဒီသွေးကြီးကသွားပိတ်တယ်ဆိုလို့ရှိရင်တော့ဒါဖြစ်မှာပဲပေါ့ကျဲတဲ့သွေးကြောကြီးတဲ့ကာမျိုးတွေဆိုရင်တော့ပိတ်နိုင်ခြင်းနည်းတယ်ဒါပေမဲ့အဲ့လိုမျိုးသွေးကြောသေးတွေပါဆိုလို့ရှိရင်တော့ပိတ်တတ်တယ်ပေါ့ကျွန်တော်နိုင်ငံနေနဲ့ဆိုတော့ဒီလိုဟာမျိုးတွေအဖြစ်များတယ်ပေါ့နော်အိန္ဒိယနိုင်ငံမှာတော့ဘယ်လိုဖြစ်များလဲဆိုတာဆရာကြီးတို့တစ်ချက်ကျွန်တော်မေးကြည့်လိုက်ပါSo which clotting diseases are common in India? Okay. The blood clots can occur due to, we broadly divide them into two things. One is what you have developed during the start, that is from childhood, because you have got it from one of your parents. There are certain proteins which are deficient, and there could be some genetic mutations as well, which could be present as well. Now these are very specialized tests. Even in India there's only very few centers, and we are proud in Apollo to have in-house all these testing, including the latest molecular tests which includes antithrombin, protein C, protein S, phyllidin mutation and prothrombin gene mutations, and our turnaround time is quick. So if you have a congenital deficiency, we can identify these defects. The other important thing is when you acquire the mutation, for example, as I said to you, when you have a surgery, when you have a prolonged period of immobility because of an infection or a fracture, or women who are pregnant, or women post-pregnancy, they develop clot, or sometimes even women who go on to develop a clot after taking a oral contraceptive pill or a hormone replacement therapy. So I think congenital is increasingly getting recognized because of the diagnostic facilities which are available. I think in the couple of decades ago these tests were not available, but now I think we have the advantage at Apollo in our center that we could diagnose and give a very quick answer. အဲ့တော့တွေးခဲတဲ့ယောဂတွေကိုအုပ်စုနှစ်ခုနဲ့ပြန်ပြီးတော့ဆရာကြီးကခွဲပြပါတယ်တစ်ခုကတော့ကျွန်တော်မွေးရပါပေါ့နော်ကျွန်တော်မိခင်1တွင်းမှာတည်းကဒီလိုမျိုးတွေးခဲနဲ့ပတ်သက်ပြီးတော့ပုံမှန်မဟုတ်တဲ့ယောဂတစ်ခုပေါ့ဥမာကျွန်တော်တွေးခဲဖို့ကျွန်တော်ဆောင်းနာရှင်းပြခဲ့သလိုပဲတွေးထဲမှာတွေးခဲဖို့တော့လိုအပ်တဲ့ ဓာတ်တွေရှိတယ် proteins တွေရှိတယ်ပေါ့နော်အဲ့တော့အကြောင်းမျိုးကြောင့်မလို့ဒီ plasma proteins တွေတစ်ခုခုကနေပါနေတယ်လျော်နေနေဒါမှမဟုတ်ထိခိုက်နေတယ်ပေါ့ပုံမှန်မဟုတ်ဘူးပေါ့နောက်တခြားအနေအချင်းဆိုလို့ရှိရင်ကိုမျိုးရိုးဗီဇမှာတွေကစပြီးတော့တို့ပုံမှန်မဟုတ်ပဲပါလာခဲ့တယ်ဆိုလို့ရှိရင်တော့ဒီလိုမျိုးလူနာတွေဆိုလို့ရှိရင်တော့သူကမွေးရပါသွေးခဲယောဂမျိုးရှိမယ်ပေါ့အဲ့တော့ဒီမွေးရပါသွေးခဲယောဂကဟိုလွန်ခဲ့တဲ့အနှစ်20 30လောက်ကဆိုလို့ရှိရင်တော့တော်တော်ယောဂရှာဖွေရတာတော်တော်ခက်တယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းတော့ဟိုစက်ကရိယာတွေကောင်းလာပြီးယောဂရှာဖွေပိုင်းမှာလည်းကောင်းလာတော့ကြတော့သူတို့ဒီအပိုလိုဆေးရုံမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမျိုးရိုးဗီဇကိုလိုက်ပြီးတော့စစ်ကြည့်ပြီးတော့ကျွန်တော်တို့ဒီမွေးရပါသွေးခဲယောဂပေါ့ဒီယောဂကိုရှာဖွေနိုင်တယ်ပေါ့နော်ဒါရှင်းပြဒီလိုမျိုးရှာဖွေနိုင်တယ်ဆိုတာလည်းသူတို့အိန္ဒိယသူ့အနေနဲ့အင်မတန်ဂုဏ်ယူဝမ်းမြောက်တယ်ပေါ့။ဘာလို့ဆိုအိန္ဒိယနိုင်ငံမှာဆိုလို့ရှိရင်ဆေးရုံဟိုဒီလိုမျိုးလုံနိုင်တဲ့ဆေးရုံအများကြီးမရှိဘူးပေါ့ဒီလိုမွေးရပါသွေးယောဂကိုရှာဖွေတဲ့ test တွေပေါ့စစ်ဆေးမှုတွေလှုပ်ဆောင်နိုင်တာမျိုးသိမရှိဘူး။နောက်တစ်ခုကတော့ကျွန်တော်တို့ကမွေးရပါမဟုတ်ဘဲနဲ့အသက်ကြီးမှဖြစ်တာပေါ့နော်။ကြီးတာမှဖြစ်တာပေါ့ဖြစ်လာတဲ့အခါမှာဆောနာကျွန်တော်ပြောတဲ့လူတွေပေါ့လှုပ်ရှားမှုနေတဲ့လူတွေရေရှည်ပေါ့အဲ့အောင်မှလဲနေတဲ့လူတွေမှလည်းဖြစ်တတ်တယ်။နောက်ပြီးတော့ကျတော့ခွဲစိတ်ကူတာမှုနောက်မှဖြစ်တတ်တယ်။နောက်ပြီးတော့ကိုဝင်ဆောင်မျိုးသမီးတွေကိုဝင်ဆောင်နေတဲ့အချိန်ကာလမှာလည်းဟိုတွေးခဲတာတွေဖြစ်တတ်တယ်လို့ကိုဝင်ဆောင်ပြီးဝေဖားပြီးတဲ့အချိန်မှာလည်းတွေးခဲတာမျိုးတွေဖြစ်တတ်တယ်။နောက်တစ်ခုကတော့ကျွန်တော်တို့မျိုးသမီးတွေအနေနဲ့ဟိုကျွန်တော်တို့တနေ့တစ်လုံးတောက်ရတဲ့သတိသားစီးပေါ့ကျွန်တော်တို့တော့ OCP ပဲခေါ်တာပေါ့ oral contraceptive pills ဆိုတာဒီလိုမျိုးသတိသားစီးတောက်ရတဲ့အမျိုးသမီးတွေမှာဆိုလို့ရှိရင်လည်းဆေးရဲ့ဆူချိုးအနေနဲ့တွေးခဲယောဂါတွေဖြစ်ပွားနိုင်တယ်။ကျေးဇူးပါရှင်။အဲ့တော့ကျွန်တော်တို့အခုကျွန်တော်စကလုံးတစ်ခုတိုးလာတာပေါ့နော်ခုနကကျွန်တော်သိထားတဲ့လောက်ကဆိုလို့ရှိရင်ဟိုသွေးကင်ဆာသိတယ်ခုနသွေးခဲတဲ့ယောဂအခုဆွေးနွေးပွဲမှာကျွန်တော်နားလည်လာတယ်သွေးနဲ့ပတ်သက်ပြီးတော့နှစ်ခြားပေါ့နော်သတိထားတဲ့အန္တရာယ်ရှိတဲ့ယောဂါဘာများဖြစ်အောင်မလဲဆရာဆိုကျွန်တော်တို့ဆရာကြီးကိုဟုတ်ကဲ့ပါ So sir he will want to he will want to
dangerous hematological diseases which is common for us? Sure. I think that's a very good question. I think hematological cancers, what we say as liquid cancers, there are three important things. I think the first thing we all must have heard at some point in life is leukemia, which is blood cancer. The second thing is myeloma, which is the bone cancer, and the third thing is lymphoma, which is the cancer of the lymph glands and tissues. Now, I think first, if we go to the leukemia, I think it's bone marrow is present everywhere in the body. It's the spongy bit of the bone which is present in our body. Normally, it's the factory where all the cells are being produced. The father cells comes what we call as the stem cells. Then from that we get the red cells which carry oxygen to various parts of the body, the white cells which protect you from infection, and the platelets which protect you from bleeding. So what happens in leukemia is that for some unknown reason which we know, the bone marrow starts to produce lots of these immature white cells, and because of these immature white cells, there's not much space to produce the red cells or the platelets. So what in essence you have is a very sick patient who is being tired, weak, lethargic, not able to do his daily day-to-day activities for a long time. Or on the other hand, you could have someone who's suddenly developed to bleed from the nose or from the gums, or excessive bleeding in the periods, or you can have purpura, which is spots underneath the skin, or sometimes patients can complain of infections which are present, and these infections don't get better with antibiotics. Now, in contrast to this leukemia, which happens very dramatically, there is myeloma, which is cancer of the bones. Because it affects in the bones, again the same problem, because there are cancer cells there. Again, the same symptoms, tiredness, weakness, bleeding happens. But here, the patient also complains of bone pain. And also, if you have an bone pain, which is there without any reason, and a pathological fracture, what we say is without a reason, the bone breaks and you have severe pain, then again, you have to think about this particular condition. Then the last but not the least is the lymphoma. Now, lymph glands are present everywhere in the body. I think the common sites are your neck, your armpits, your groin area, and then in your tummy you have your liver and spleen, which are the lymphoid organs. So what happens in lymphoma, there is overgrowth of these glands. So you can feel lumps which are coming up in the neck, under the armpit, or in the groin, or your spleen or liver enlarging. In addition to what you can feel when you self-examine, the other important thing is you would lose quite a lot of your weight. Say, for example, you lose more than 10% of your weight, and you have also fevers which are not settling with antibiotics, and also early morning when you wake up, your bedclothes are drenched in sweat as well. So I think if you see, the common symptoms for any blood-related cancers will be the red cells going down, you will feel tired, weak, not able to do your day-to-day activities. So if that happens, you have to be thinking whether there's something else going on. The second thing is bleeding because of the low platelets. Then depending whether it's a leukemia, you can have infections, myeloma, which is a bone cancer, bone pain, or the lymphoma, which you have the lymph gland swelling. အဲ့တော့ဟိုဆရာကြီးရှင်းပြသွားတာကျွန်တော်တို့ဒီအဖြစ်များတဲ့သွေးကင်ဆာတွေကိုအုပ်စုလေးခွဲပြသွားတယ်ပေါ့အဲ့တော့သွေးကင်ဆာတွေစပြီးတော့ဖြစ်ရတာကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ဟို urine ချင်းစီပေါ့နော်အဲ urine ချင်းစီဆိုတာကကျွန်တော်တို့ရိုးထဲမှာရှိတယ်ပေါ့ကျွန်တော်တို့ရိုးထဲမှာရှိတယ်ဒါကြောင့်မို့လို့ urine ချင်းစီကိုခေါ်တယ်ဒီကောင် urine ချင်းစီကနေပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာလိုအပ်တဲ့သွေး cells တွေအကုန်လုံးစပြီးတော့ဖြစ်လာတယ်ပေါ့အဲ့တော့ဒီ urine ချင်းစီကနေပြီးတော့သွေးဖြူဖြစ်လာတယ်ပြီးတော့သွေးနီဦးတွေပြီးတော့သွေးမွှားဆဲလေးတွေပေါ့စသည်ဖြင့်ပေါ့အဲ့လိုမျိုးဖြစ်လာတယ်ပေါ့အဲ့တော့ leukemia ဆိုတဲ့သွေးကင်ဆာပေါ့သွေးဖြူဦးကင်ဆာပဲဆိုကြပါစို့အဲ့လို leukemia ဆိုတဲ့ကင်ဆာဖြစ်ပြီးဆိုလို့ရှိရင်ဟိုဖြစ်ရတဲ့အကြောင်းရင်းပေါ့နော်ဖြစ်ရတဲ့အကြောင်းရင်းဆိုတာထက်ကိုအကြောင်းတစ်ခုခုကြောင့်မို့လို့ပေါ့ဒီ bone marrow ကပါမန်ထပ်ပို့ပြီးအလုပ်လုပ်တယ်ပေါ့ urine ချင်းစီကအလုပ်ပို့လုပ်တယ်ပို့လုပ်ပြီးတော့ကျတော့ဒီသွေးဖြူဦး cells တွေအများကြီးဖြစ်လာတယ်အဲ့မဲ့ဒီသွေးဖြူ cells တွေက immature ပေါ့ immature ဆိုတာမရင့်ကျက်သေးဘူးဟိုစံချိန်မမီဘူးပဲဆိုတော့ဒီကောင်နဲ့အလုံးမလုပ်ဘူးအလုံးမလုပ်တဲ့သွေးဖြူဆဲတွေသုံးဝင်မဲနဲ့သွေးဖြူဆဲညားနေတာပေါ့ညားပြီးတော့တအားများတယ်တအားထွက်လာတော့ဘာဖြစ်လဲဆိုတော့သွေးဖြူဘုံမဲရိုးပေါ့ urine ချင်းစီကဒီသွေးမကောင်းတဲ့သွေးဖြူဆဲတွေကိုပဲထုတ်နေ
ထုတ်နေတော့ကြတော့သွေးနီဦးလည်းမထုတ်တော့သွေးမစိတ်လည်းမထုတ်တော့ထုတ်တော့ကြအဲ့ဒါနဲ့ပတ်သက်တဲ့ယောဂလက္ခဏာတွေအကုန်လုံးရတယ်ပေါ့အဲ့တော့သွေးနီဦးတွေမကောင်းတော့သွေးအားနေတဲ့ယောဂပေါ့သွေးနီဦးအားနေတာသွေးအားနေတာပေါ့အဲ့ယောဂတွေဖြစ်တယ်အဲ့တော့သွေးအားနေတဲ့ symptom တွေပေါ့သွေးအားနေတဲ့ယောဂလက္ခဏာတွေဖြစ်တဲ့မောတာတို့ခေါင်းနီမူတာတို့မလန်းဆန်းဘူးပေါ့သူကလေးကန်နဲ့အဲ့လိုမျိုးနောက်နေလှုပ်ရှားဆိုရင်မောပြီးအားနေပြီပေါ့အဲ့လိုမျိုးတွေဖြစ်တယ်နောက်ပြီးတော့ platelet ပေါ့သွေးခဲတဲ့ cell တွေမထွက်တော့ဘူးပေါ့သွေးခဲတဲ့ cell တွေနေသွားတော့ကြတော့ဘာဖြစ်လဲဆိုတော့လူနာအလကားနေနဲ့သွေးထွက်တယ်ဟိုကျွန်တော်တို့ထိမိခိုင်းမိသွေးထွက်ပြီးသွားလိပါရေးတိုက်တဖုံထိသွေးထွက်ပေါ့နောက်ပြီးခန္ဓာကိုယ်အရေပြားတွေမှာဆိုလို့ရှိရင်အနီရောင်အကွက်တွေအဆက်တွေပေါ်လာတာမျိုးအဲ့မျိုးတွေပေါ့ဖြစ်တတ်တယ်ပေါ့နောက်ပြီးတော့သွေးဖြူဥဒီတအားများတယ်ဒါပေမဲ့ဒီသွေးဖြူဥတွေကသုံးမရအောင်ဖြစ်တဲ့ကြောင့်ဘာဖြစ်လဲဆိုတော့ခန္ဓာကိုယ်ကယောဂပူမာတွေကိုမကာဝယ်နိုင်တော့ဘူးပေါ့သွေးဖြူဥကယောဂပူမာတွေကိုအဓိကတတ်တဲ့ကောင်ဆိုတော့သွေးဖြူဥတွေလုံးမလုံးတဲ့အတွက်ကြောင့်မလို့ infection ပေါ့ယောဂပူမာတွေကိုမကာဝယ်နိုင်ဘူးအဲ့တော့လူနာ infection တွေဖြစ်တယ်ပေါ့နော်နောက်တစ်ခါတော့ myeloma ပေါ့ myeloma ဆိုတာတော့အယိုးကင်ဆာတစ်ခုပေါ့အယိုးကင်ဆာတစ်ခုဆိုတော့သူကအယိုးဆက်မှဖြစ်တယ်ပေါ့နော်သူကတော့ပထမတင်ပြခဲ့တဲ့လူကီမီယာနဲ့ယောဂလက္ခဏာတွေအကုန်လုံးတူတယ်တခုပဲသူကအယိုးကင်ဆာဖြစ်တဲ့အတွက်ကြောင့်မို့သူကအယိုးနာယိုးတွေတအားနာတယ်နောက်ရုပ်တရက်ဘာမှမသိထိမိချိုင်းမိလေးပုံမှန်ချော်မလဲလောက်တဲ့ဟာမျိုးလေးမကျိုးလောက်တဲ့ဟာမျိုးလေးချော်လဲအလွယ်တကူကျိုးလွယ်ပေါ့အယိုးကြီးကျိုးလွယ်တာပေါ့အဲ့လိုမျိုးတွေဖြစ်တတ်တယ်ဒါကတော့အဲ့ myeloma ဆိုတဲ့သွေးကင်ဆာအုပ်စုတွေမှာပါတယ်ဒါပေမဲ့အယိုးမှာဖြစ်တဲ့ကင်ဆာပေါ့နော်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ lymphoid ပေါ့ lymphoma ခေါ်တာပေါ့ lymphoma ဆိုတာအကျိတ်ကင်ဆာလို့မြန်မာနိုင်ငံမှာအတိများတယ်သူကကျွန်တော်တို့ခန္ဓာကိုယ်မှာခန္ဓာကိုယ်နေရာတိုင်းလိုမှာအကျိတ်တွေရှိတတ်တယ်အကျိတ်ဆိုပေမဲ့အကျိတ် cell လို့ပြောရင်ပုံမှန်ပဲပေါ့ lymphoid cell လို့ခေါ်တာပေါ့နော်ဒါရိုက်ဘာသာပြန်မယ်ဆိုလို့ရှိရင်တော့အဲ့တော့ဒီအကျိတ် cell တွေပေါ့အကျိတ် cell တွေကကျွန်တော်တို့ဒီ level တွေမှာရှိမယ်နောက်ကျွန်တော်တို့အသေးနောက်ပြီးကျွန်တော်တို့ဒီတရရွက်အဲ့ကောင်နေရာပတ်ဝန်းကျင်တွေမှာရှိမယ် bite hair တွေမှာရှိမယ်ဒီအကျိတ် cells လေးတွေနောက်ပြီးတော့ကျွန်တော်တို့ရဲ့ပေါင်ချန်တွေမှာရှိရဂျိုင်းတွေမှာရှိတယ်ပေါ့အဲ့တော့ဒီအကျိတ် cells တွေကသူက cancer ဖြစ်ပြီဆိုဒီကောင်တွေကအကျိတ် cells တွေများလာတယ်ပွားလာပြီးတော့အကျိတ် cells တွေကနေအလုံးတွေဖြစ်သွားတော့ကြတော့အကျိတ် cancer ဆိုပြီးကျွန်တော်တို့ကခေါ်လိုက်တယ်ပေါ့အဲ့တော့ဒီ lymphoma ဖြစ်ပြီဆိုလို့ရှိရင်လည်းဒီလိုပဲအကျိတ်ဒီအလုံးကျိတ် cancer တွေသွေးရနေတဆင်စားဖြစ်ပေမဲ့အလုံး cancer ပုံစံမျိုးတွေနဲ့တွေ့လာတယ်ပေါ့အဲ့တော့ယောဂလက္ခဏာတွေကလည်းဒီလိုမျိုးပဲအထက်ကဟာတွေလိုပဲအားလုံးကတော့ဒီရိုးရင်းချင်းစီထိခိုက်တဲ့ကောင်တွေဖြစ်ကြောင်းမို့ကျွန်တော်တို့ဆောနာပြောခဲ့တဲ့သွေးရနေတဲ့လက္ခဏာတွေ infection ယောဂပိုးဝင်တာတွေသွေးခဲတဲ့နှုံးတွေမမှန်တာတွေဒါမျိုးတွေအဓိကဖြစ်နိုင်တယ်ပေါ့သွေးထွက်တဲ့ပြဿနာတွေပေါ့ဒါမျိုးတွေအဓိကဖြစ်နိုင်တယ်ဟုတ်ကျွန်တော်ဒီသွေးကင်ဆာနဲ့ပတ်သက်လို့ရှိရင် तू ကဘာကြောင့်ဖြစ်ရတာလဲဟိုလူတွေရဲ့အနေထိုင်မစင်ခြင်းလို့လားဒါမှမဟုတ်လို့ရှိလို့ရှိရင် तू ကအစားအသောက်မစင်ခြင်းလို့လားဘာကြောင့်ဖြစ်ရတာလဲဆရာHe would like to know what are the possible causes of hematological malignancy. Is it like because of the lifestyle or because our eating habits is not good? Actually, compared to the solid tumors, this is actually a very good question. I think in hematological malignancies, unfortunately, we have not still been able to identify why this happens. The reason why someone gets a leukemia, I don't think we exactly know until date, you know. But we know but we do know that not all leukemias are the same. Some leukemias do good, some leukemias don't do that good, but some do somewhere in between, you know. So we actually can stage the leukemia into 3 different types. But why it happens, we still don't know, you know, and the same holds true for myeloma as well as the lymphoma. I think in the past, we do know, I think 1 or 2 things. I think when the bomb at Hiroshima exploded, there was a lot of radiation coming from it. And after that, I think people who lived in the radiation exposed areas were prone to leukemia because we knew that caused some breakage in the DNA. The second other thing is people who worked with aniline dyes, petrochemical industries, again developed the blood cancer. Apart from that, we haven't still really got to like how in cervical cancer or in other type of cancers we have a cause. Here we don't have a cause. အဲ့တော့ဟိုတခြားပေါ့နော်ကျွန်တော်တို့သွေးကင်ဆာကတခြားကျွန်တော်တို့အလုံးကျိတ်ကင်ဆာတွေအဆုတ်ကင်ဆာဒါမျိုးတွေနဲ့မတူဖြစ်ပွားနှုန်းကဖြစ်ရတဲ့အကြောင်းရင်းကပြောရတာအနေငယ်ခက်တယ်တိတိကျကျဖြစ်တဲ့အကြောင်းရင်းကိုအခုလက်ရှိအနေနဲ့လေဒီဆရာကြီးတို့အနေနဲ့တောင်မှပဲဟိုတိတိကျကျပြောဖို့အတွက်ခက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဟိုမျိုးစားတွေတော့သိလာပြီးတော့ဥပမာလူကီမီယာမျိုးစားတွေအများကြီးရှိတယ်ဒါပြီးတော့တစ်မျိုးနဲ့တစ်မျိုးနဲ့မတူဘူးလူကီမီယာဖြစ်တာချင်းအတူတူတယောက်မှတော့ကောင်းတယ်တယောက်မှတော့မကောင်းဘူးပေါ့သူ့မျိုးစားပေါ်မူတည်မယ်ကုသအဲ့မျိုးစားပေါ်မူတည်ပြီးတော့ကောင်းတာမကောင်းတာကွာမယ်ဒီပုံမှာမူတည်ပြီးကုသမှုတွေပြောင်းမယ်ပေါ့
နောက်တစ်ခုဒီသွေးကင်ဆာနဲ့ပတ်သက်ပြီးတော့ leukemia ပေါ့နော် leukemia lymphoma ဒီကင်ဆာနဲ့ပတ်သက်ပြီးတော့နောက်တစ်ခုသိထားတာကြတော့ကျွန်တော်တို့ဟိုစစ်ပွဲတွေဖြစ်ပွားတဲ့အချိန်မှာ nuclear ဘုံတွေတုံးတယ်ပေါ့နော်အဲ့တော့ဒီ nuclear ဘုံတွေတုံးလိုက်တဲ့အချိန်မှာဒီ nuclear နေထွက်လာတဲ့အနုမြူရောင်ခြည်ကြွမှုပေါ့ကျွန်တော်တို့ radiation တွေပေါ့နော် radioactive ဖြစ်တဲ့ဟာတွေပေါ့အဲ့ကောင်တွေကနေပြီးတော့ထိတဲ့လူတွေဒီလူတွေမှာဒီအနုမြူရောင်ခြည်တွေတက်ရောင်ခြည်တွေထုတဲ့အတွက်ကြောင့်မို့သူတို့ရဲ့ DNA လို့ခေါ်တဲ့မျိုးရိုးဗီဇတွေပျက်စီးကုန်တော့ကြတော့နောက်နှစ်ဆယ်စုနှစ်တစ်ခုလောက်ကြာတဲ့အချိန်မှာဒီလိုလူအုပ်စုဒီမိသားစုဝင်တွေကနေပြီးတော့သူတို့စီမှာသွေးကင်ဆာတွေဖြစ်လာတာကိုအများကြီးဖြစ်လာတော့ပို့ပြီးတော့တွေ့ရတယ်နောက်တစ်ခုကတော့ chemicals တွေပေါ့ကျွန်တော်တို့ဥပမာအနေနဲ့ဆိုလို့ရှိရင် dead sea တို့ဘာတို့ကျွန်တော်တို့အဲ့လိုမျိုးဟို73စီတွေဒီလိုမျိုးထုတ်တဲ့လုပ်ငန်းမျိုးတွေမှာလုပ်တဲ့လူတွေပေါ့အဲ့လိုဒီ dead sea နဲ့ပတ်သက်တဲ့ chemicals တွေကိုကင်တွယ်နေတဲ့လူမျိုးတွေအဲ့လိုလူမျိုးတွေမှာလည်းသွေးကင်ဆာတွေဖြစ်များတာကိုတော့တွေ့ရတယ်ဟုတ်ပါဆရာကျွန်တော်တို့စီမှာဆရာအချင်းနေဘယ်လိုရှိလဲကျွန်တော်ဒီသွေးကင်ဆာနဲ့ပတ်သက်ပြီးတော့ဗောနော်ဖြစ်ပွားမှုနှုန်းဘယ်လောက်ရှိလဲကျွန်တော်အိန္ဒိယမှာဆိုရင်ဘယ်လောက်ရှိလဲကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ကျွန်တော်အနေနဲ့ကြတော့ကျွန်တော်ကသွေးကင်ဆာနဲ့သွေးရောဂါထူးပါကူမဟုတ်တဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံ data ကိုတော့ကျွန်တော်အနေနဲ့တိတိကျကျမသိတဲ့အတွက်ကြောင့်မလို့ကျွန်တော်ဟိုဖြေရတာခက်တယ်ပေါ့အမှားယူလဲကျွန်တော်မဖြေချင်ဘူးပေါ့ဟိုအဲ့တော့ဒီဆရာကြီးတို့ idea ကိုတော့ကျွန်တော်တစ်ချက်လောက်ဖြေမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ what about the incidence of hematological malignancy in India? Okay, I think increasingly, I think we are because of the awareness. I think we are recognizing. I think because of these kind of talks, cancer awareness programs, but I think patients are now aware that if they are tired, weak, lethargic, or bleeding, they go have a blood test. Then they are able to find out from the blood test that there is a problem with the blood, or if they have a bone pain, they are able to find out, have an X-ray and find out, okay, there is a lesion there, and then they go for a biopsy, diagnose. So I think I would say normally around 5 to 10% is of all the cancers is hematological cancers, and I would say out of that myeloma is the commonest type of cancer, and leukemia is probably the rarest type, and in between is the lymphoma. အဲ့တော့ကျွန်တော်တို့ဒီသွေးကင်ဆာတွေကသူတို့စီမှာလည်းအဖြစ်များတယ်နောက်ပြီးတော့အရှင်ရတဲ့ဆာတွေဖြစ်ပွားနှုန်းတွေပို့ပြီးတော့တက်လာတယ်ပေါ့အမှန်တကယ်တော့ဖြစ်ပွားနှုန်းတွေတက်လာလဲဟုတ်ချင်မှာတော့ဟုတ်ပဲဘာလို့လဲလူတွေကဟိုးရတဲ့ဆာရင်ကျွန်တော်တို့အခုလိုမျိုးပေါ့ကျမကြီးနဲ့ပတ်သက်တဲ့ knowledge တွေများလာတော့ကြောင့်နေထိုင်မကောင်းဖြစ်ပြီဆိုဆရာဝန်ပြရခေါင်းမှန်သိလာတယ်ပေါ့အဲ့တော့ဒီသွေးကိစ္စနဲ့ပတ်သက်တဲ့ယောဂလက္ခဏာတွေဆောနာကျွန်တော်တို့တင်ပြခဲ့တဲ့ဟာတွေဖြစ်တဲ့သွေးအားနည်းတယ်သွေးအားနည်းတဲ့ကြောင့်မလို့မောတယ်အားတွေနည်းတယ်မူးဝေတယ်ပေါ့နောက်ပြီးတော့ဟိုပုံမှန်မဟုတ်ဘဲနဲ့အခက်မသိသွေးထွက်ပေါ့အဲ့လိုမျိုးပေါ့တစ်ခုခုနေထိုင်မကောင်းဖြစ်ရင်ဆရာဝန်စီတော့ပြကြတယ်တော့ပြပြီးသွေးဖောက်စစ်တယ်သွေးဖောက်ပြီးစစ်တယ်ယောဂတွေရှာတဲ့အတွက်ကြောင့်မလို့တို့ကသွေးကိစ္စတွေပူပြီးတော့ဟိုးရတဲ့ဆိုင်ပူတိလာတယ်ဒါကြောင့်မလို့သွေးကင်ဆာဖြစ်ပွားနှုန်းတွေကပိုပြီးတော့မြင့်တက်လာတယ်လို့သူယူဆတယ်ပေါ့နော်အဲ့ဒါကနောက်ပြီးတော့တခြားအနေနဲ့ကတော့ဒီသူတို့ဖြစ်ပွားနှုန်းချင်းကြည့်မယ်ဆိုလို့ရှိရင်တော့ဒီကင်ဆာအားလုံးရဲ့အကြမ်းမြင့်10%နဲ့20%လောက်ရှိတယ်ပေါ့အဲ့မှာတော့ကီမီယာတော့အများဆုံးပေါ့လင်ဖိုမာတော့ဒုတိယအများဆုံးလောက်ရှိတယ်ကျွန်တော်ပြပခဲ့တဲ့ UCL ဖြစ်တဲ့ဖိုင်လိုမာဆိုတဲ့ကောင်ကတော့ဖြစ်ပွားနှုန်းအနည်းဆုံးလောက်ရှိတယ်ဟုတ်အဲ့တော့ကျွန်တော်ကုသမှုခံယူတဲ့အခါမှာအောင်မြင်မှုကဘယ်လိုမျိုးရှိလဲဆရာတို့So what about the success rate of the treatment for hematological cancer? I think we have moved a long way, and I think I have to say thanks to the diagnostics, what is available in the targeted therapy. I think we at Apollo, I think we have got a very comprehensive actually package for the cancers. I think the most important thing when you treat is for a cancer is you need to have a very good blood bank. And I think we at Apollo Cancer Institute have one of the best blood banks in India, and I think we are able to provide the platelets, the blood cell transfusions, and support the patients through the chemotherapy, which I think is quite very important. The second important thing is we have quite a very comprehensive diagnostic package, and I think we have at the Apollo Cancer Institute all in one roof. I think right from diagnosis with a bone marrow to flow cytometry assessment to find out the type of leukemia. We have the FISH testing, we have the karyotyping, that is to see whether the leukemia is in the good risk, bad risk, intermediate risk. Once we know that, we target the treatment with the latest induction therapy, and also we are actually following the current guidelines and also using the latest drugs which are being approved by the FDA. So I think with the availability of the diagnostics and the newer targeted therapies and the better blood bank support and better
ICU and multidisciplinary approach, I would say we are having a very good cure rate for cancer, especially in good risk. I think our success rate goes above more than 80 to 90%, you know. တော့ဆရာကြီးတို့အပိုလိုဆေးရုံမှာဆိုလို့ရှင်တော့ယောဂရှာဖွေတာကနေကုသတဲ့အထိပေါ့အကုန်လုံးကကောင်းကောင်းမွန်မွန်နဲ့လုပ်နိုင်တယ်ပေါ့ယောဂရှာဖွေရေးမှာလည်းကောင်းသလိုကုသတဲ့ခါမှာလည်းဆေးဝါးတွေသုံးတဲ့ခါမှာကျွန်တော်တို့အခုနောက်ပိုင်းမှာကင်ဆာမှာမဖြစ်လို့သုံးတာကြတယ် target တဲ့ဆေးဝါးတွေပေါ့ဒီလိုမျိုး target တဲ့ဆေးဝါးတွေကိုသုံးနိုင်တယ်နောက်ပြီးဒီလိုကုသမှုတွေမှာအရေးကြီးတာကင်ဆာကုသမှုတွေသွားနေတဲ့အချိန်မှာကျွန်တော်တို့ဟိုလူနာတွေနေထိုင်မကောင်းဖြစ်တတ်တယ်ပေါ့ကင်ဆာဆေးတွေသွင်းတယ်တောက်ဆေးတွေတောက်တယ်ဒီလိုမျိုးလုပ်တဲ့ခါမှာအားနေတာတွေသွေးအားနေတာစသည်ဖြင့်ပေါ့နော်ကျွန်တော်တို့ patient support လို့အလွယ်ခေါ်လိုက်တာပေါ့အဲ့လိုမျိုးဟာတွေကိုလုပ်ဖို့တော့လည်းသူတို့မှာ ICU ပေါ့အရေးပေါ်အထူးကျန်းမာကုသဆောင်တွေကောင်းကောင်းမွန်မွန်နေရှိတယ်နောက်ပြီးတော့သွေးနဲ့ပတ်သက်တဲ့ဟိုသွေးသွင်းရဖို့လိုအပ်လို့သွေးသွင်းတာမျိုးတွေဒီလိုဟာမျိုးတွေပေါ့ဒီလိုဟာမျိုးတွေရှိလာတဲ့အတွက်လည်းသူတို့စီမှာတော့ကုသမှုကတော်တော်လေးကိုကောင်းတယ်လို့ပြောလို့ရတယ်ပေါ့နောက်ပြီးတော့လူကီမီးယားကိုကြည့်မယ်ဆိုလို့ရှိရင်လည်းသူတို့လူကီမီးယားယောဂါကိုကုမယ်ဆိုလို့ရှိရင်တော့သူတို့စစ်တာပေါ့နော်ကျွန်တော်တို့မျိုးဗီဇာတွေစစ်တယ်ဘုံမဲရိုးလေးကိုဖောက်ပြီးစစ်တာကနေနောက်ပိုင်းအများကြီးထက်စစ်တယ်ပေါ့ထက်စစ်ပြီးလူကီမီးယားရဲ့မျိုးစားခွဲတယ်ခွဲရပြီးတော့ဒီ international guideline တွေအတိုင်းပေါ့နော်ကုသမှုတွေပေးတယ်ပြီးတော့တရားမလို့ကောင်းတဲ့ case ပေါ့လူကီမီးယားမှာဆိုလို့ရှိရင်သူတို့ကျွန်တော်တို့ဆရာဝန်တွေခေါ်တော့ prognosis ပေါ့ကောင်းသူ prognosis ကောင်းတယ်ပေါ့နော်အလားအလာကောင်းတဲ့လူနာမျိုးတွေမှာဆိုလို့ရှိရင်သူက80%ကနေ90%လောက်ထိတောင်မှပဲပျောက်ကြတယ်ပေါ့နော်သူတို့ဆီမှာတော့ပျောက်ကုသမှုကောင်းတဲ့အတွက်ကြောင့်မလို့ပျောက်တဲ့ rate ကလည်းများတယ်ပေါ့နော်အဲ့လိုလောက်ကိုတွေ့ရတယ်ဟုတ်ကဲ့ပါဆရာကျွန်တော်တို့ဒီပြည်စီမှာပြည်သက်တွေ Facebook ကနေမေးလာတဲ့မေးခွန်းလေးလည်းနည်းနည်းကျွန်တော်ပြန်ပြီးတော့မေးချင်ပါတယ်တန်းထွန်းအောင်ဆိုတဲ့တယောက်ကသူမေးထားတာเนาะသွေးကင်ဆာမျိုးစားနဲ့ပုံစံဘယ်နှမျိုးရှိတယ်လဲနည်းနည်းရှင်းပြပေးပါเนาะပြီးလို့ရှိရင်လေးဘက်နာနစ်ရှည်ဖြစ်ပြီးတော့တဲ့သွေးကင်ဆာဖြစ်နိုင်သလားတဲ့သွေးကင်ဆာဖြစ်ပွားလို့ရှိလို့ရှိရင်ဘာအစားအစာတွေကိုစားပြီးတော့ဘာအစားအစာတွေရှောင်မလဲဆိုတာမေးထားပါတယ်ခင်ဗျာမေးခွန်းလေးရကောင်းပါတယ်ပထမဦးဆုံးကိုတန်းထွန်းအောင်လားသူမေးခွန်းကတော့ကျွန်တော်တို့ဖြေပြီးသားဖြစ်မှာပါဒီမှာသွေးကင်ဆာမျိုးစားဟုတ်အဲ့ပထမပိုင်းတော့ဖြေခဲ့ပါဟုတ်ကဲ့ဒုတိယမေးခွန်းပြန်မေးပြလိုက်စင်ပြမှာဟုတ်ကဲ့ဆရာ So some of the patients they would like to ask some questions so the first question is one patient is suffering arthritis for a long time he would like to know can his arthritis related to the any blood hematological cancer long term he is suffering long term arthritis yes I think that's a very good question actually because arthritis there are different types of arthritis what in arthritis happens rheumatic arthritis in rheumatoid arthritis what happens is that there is lots of joint inflammation now what we say is cytokines the cytokines are produced in lots so what we do is we commonly give immune suppressors or immune modulators some of them what we use is chemotherapy agents as well like methotrexate so when you use these kind of agents sometimes what it can do is it can damage the father cells from the bone marrow that is the stem cells so what it can do is what we call as disease the stem cells which is called as myelodysplasia or the other thing is what it can do is it can trigger some genetic mutation in it long term and it can cause acute leukemia as well on the other hand it can just cause a benign problem by suppressing the bone marrow and making you anemic and thereby your hormone which drives the red cell which is erythropoietin also goes down you know so the treatment for that would be is you have to assess do a bone marrow give the erythropoietin give the injections but again the treatment for someone who has got a cancer I think will be like treating the cancer but usually when you have a drug and when you develop a cancer the prognosis is not that good as compared to you develop a cancer on its own အဲ့တော့ဒီလူနာမိထားနဲ့ပတ်သက်ပြီးတော့ဗောနော်သူကဒီလေးဘက်နာယောဂါဖြစ်ပွားတယ်ပေါ့အဲ့တော့လေးဘက်နာယောဂါကိုကာလရှည်ကြာခံစားနေရတယ်ဒီလေးဘက်နာယောဂါနဲ့ပတ်သက်ပြီးတော့လည်းဆေးကြီးတောက်နေရတယ်ပေါ့တစ်ခါလီမှာလေးဘက်နာယောဂါကိုပျောက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ methotrexate လို့ခေါ်တဲ့ cancer ဆေးတစ်မျိုးပါတယ်ပေါ့အဲ့တော့ဒီ cancer ဆေးရလည်းရက်ရှိလာများတောက်လာတဲ့အခါမှာဖြည်းဖြည်းနဲ့ဒီ cancer ဆေးရခန္ဓာကိုယ် damage ဖြစ်နိုင်တယ်ပေါ့ဖြစ်နိုင်တော့ကျတော့ဒီ cancer ဆေးကြောင့်ရက်ရှိလာများတောက်တဲ့ cancer ဆေးရခံမသိတဲ့အခါမှာကျွန်တော်တို့ urine ချင်းစီကိုသွားပြီးထိခိုက်တယ်ဒုက္ခပေးနိုင်တယ်ပေါ့အဲ့ကနေပြီးတော့ကျွန်တော်တို့ DNA တွေမျိုးရိုးဗီဇတွေထိခိုက်ပျက်စီးပြီးတော့ကျတော့ဒီ cancer ဒီသွေးကင်ဆာဘက်ကိုပြောင်းသွားနိုင်တယ်ဒါပေမဲ့ရာခိုင်နှုန်းအဖြစ်ကြည့်မယ်ဆိုလို့ရှိရင်တော့နည်းနည်းတယ်ပေါ့နော်အဲ့လိုမျိုးလေးတော့တွေ့ရတယ်ပေါ့ဟုတ်ကဲ့ရှင်းတန်လို့ခေါ်ပါတယ်သူကဗာမေးလဲဆိုတော့နှာခေါင်းသွေးကနေနှာခေါင်းကနေပြီးတော့နော်ခဏထွက်တယ်တဲ့အဲ့ဒါဆိုလို့ရှိရင်ဒါ
ခဏခဏထွက်တဲ့အတွက်ကင်ဆာယောဂလက္ခဏာလို့သူကတန်တရားရှိရပေါ့နော်အဲ့ဒါဆိုရင်အဲ့ဒါဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဆိုတာပြောပြခဏခဏဆိုတာတော့တနေ့ကိုဘယ်လောက်လဲဆိုတာသူရေးမထားဘူးဆရာနှာခေါင်းကနေတော့သွေးတော့မကြာခဏထွက်တယ်ပေါ့နော်အဲ့ဒါသူကင်ဆာဖြစ်မှစိုးရိမ်နေပေါ့နော်အဲ့ဒါနည်းနည်းဖြည့်ပြီးဆောင်းအဲ့ဒီလေးဘက်နာလူနာပေါ့နော်အခုကကြတော့လေးဘက်နာလူနာမှာလည်းကျွန်တော်တို့ဟိုခုခံအားကျစီတဲ့ steroid ဆေးဝါးတွေပေးထားတဲ့အနာတတအောင်လို့ပဲဖြစ်ပေါ့နော်အဲ့လိုမျိုးဒီဆေးဝါးတွေကိုရေရှည်သုံးမယ်ဆိုလို့ရှိရင်လည်းဒါဟိုခုခံအားတွေနည်းပြီးတော့ကြတော့ကင်ဆာဖြစ်ကောင်းဖြစ်သွားနိုင်တာပေါ့နော်ဒါခိုင်တော့အဖြစ်တော့နည်းပါတယ်ဟုတ်ကဲ့ပါ So one of the patients she's suffering frequent episodes of epistaxis so she would like to know can is an increased risk for the hematological malignancies. Okay, epistaxis again. This is something I think you have to. There could be two things. I think first important thing is one is whether it is a problem related to the nose itself, whether there's anything locally there happening. Second thing is even a simple thing like a high blood pressure can cause epistaxis. So you have to rule out all of that. The general causes, what we say. Once you've ruled out the general causes, then is this epistaxis just happening just all of a sudden, or whether there's any problem, we have to look at it. The other things what it could be is whether they are taking any non-steroidal medications or whether any steroid medications which can make, or any blood thinners which can cause these epistaxis. Supposing even if that is not ruled out, then the first important thing is what I would do is go and get a blood count and a basic coagulation profile done. In that, what we will know is whether the platelet is normal in numbers, so that we have ruled that out. The other important thing is to see how the blood is clotting. Now, when you have an injury, what normally happens is your platelets will go and stick to the vessel surface and they form a blood clot. Now, your clotting tests, what we say the PT, PTT, fibrinogen, all will actually look into that and see whether the blood clotting mechanism is normal. So these are the first baseline tests which we would do, and I think they are simple tests. You can get them done in any laboratory, and this would be what I would call as a stage 1 test. If supposing in this you don't get an answer, the patient is not hypertensive, not taking any tablets, you haven't got an answer and still the epistaxis is worrying, then I think we have to do what we call a stage 2 test, where we look at rare coagulation factor deficiencies, platelet function defects as well, and they are specialized tests for which has to be for which you have to see a hematologist and then you have to do it. အဲ့တော့ဒီလိုနှာခေါင်းသွေးခဏခဏရှန်တဲ့လူနာမျိုးတွေနဲ့ပေါ့ဆရာကြီးအနေနဲ့အကြံပေးချင်တာတော့ပထမဦးဆုံးအနေနဲ့ကနှာခေါင်းသွေးရှန်တဲ့တခြားအကြောင်းရင်းတွေပေါ့အဖြစ်များတဲ့အကြောင်းရင်းတွေပေါ့ဥပမာသွေးတိုးပေါ့သွေးတိုးရှိတယ်ဆိုလို့ရှိရင်နှာခေါင်းသွေးရှန်တဲ့ပေါ့နောက်တစ်ခုကနှာခေါင်းထဲမှာပုံမှန်မဟုတ်တာတခုရှိနေတာပေါ့ဥပမာရှိနှာခေါင်းထဲမှာရှိတဲ့သွေးကြောတွေရောင်နေလားအဲ့လိုမျိုးပေါ့နော်နှာခေါင်းဒီလမ်းကြောင်းမှာကောင်းရဲ့လားအဲ့ဒါကိုပထမဦးဆုံးရှင်းနေတခြားစစ်ဆေးတဲ့ပုံမှန်ဖြစ်နေကြအကြောင်းရင်းလေးတွေပေါ့နော်အဲ့ဒါမှကောင်းတယ်โอเคတယ်ဘာမှမဖြစ်ဘူးနှာခေါင်းနဲ့ပတ်သက်ပြီးတော့လည်းထိမိခိုင်းမိရလည်းမရှိဘူးသူရောတွေပါဟိုပေါက်နေရမျိုးလည်းမရှိဘူးဒီတိုင်းထွက်နေရဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုအဆင့်1နှစ်ပေါ့အဆင့်1အနေနဲ့တော့ရိုးတာမှန်ပုံမှန်ပေါ့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းရပါတယ်ပဲမီဒီတက်ခွက်ကမ်းမှာမဆိုရတယ်သွေးကိုဖောက်ပြီးတော့ကြာတော့သွေးဟို complete blood count ခေါ်တာပေါ့သွေးတစ်ခုလုံးစစ်တယ်စစ်တော့ကြတော့ဥမာသူ့မှာဟိုသွေးအဖြူဘလောက်သွေးနီဦးဘလောက်သွေးမွှားဆဲဘလောက်အဲ့လိုမျိုးအတိအကျစစ်လို့ရတယ်အဲ့လိုဟာမျိုးလေးစစ်ပြီးလို့ရှိရင်သွေးကိုကျွန်တော် lens ဆွဲတဲ့ခေါ်တာပေါ့သွေးကိုကြည့်ပြီးတော့ကြတော့သွေးရဲ့ဟိုသွေးခဲတတ်တွေကအားနည်းနေလားပေါ့နောက်ပြီးတော့ကြတော့တခြားအနေနဲ့ဆိုရင် clotting factor ခေါ်တာပေါ့ပုံမှန်စစ်လို့ရတဲ့ clotting factor လေးတွေပေါ့ဟိုကျွန်တော်တို့ PD တို့ဘာတို့ပေါ့သွေးခဲတဲ့အချိန်ပေါ့အဲ့လိုမျိုးလေးပုံမှန် basic တက်လေးအရင်စစ်ကြည့်လိုက်ပေါ့အဲ့ဒါကြီးစစ်ကြည့်လို့အဲ့ရလည်းအကုန်လုံးကောင်းနေတယ်ကောင်းနေတဲ့သားနဲ့မှဒီသွေးကလည်းထွက်နေသေးရဲ့ဆိုလို့ရှိရင်တော့ပြန်ပေးတာကတော့ဒီလိုမျိုးအနေထားမျိုးဆိုလို့ရှိရင်တော့ဒါအကောင်းဆုံးကတော့သွေးယောဂအထူးကုဟိုဆရာဝန်တယောက်နဲ့ပြပြီးတော့တိုင်ပင်တာကတော့အကောင်းဆုံးဖြစ်လိမ့်မယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီဝိုင်းကိုအဓိကဒီစကဝိုင်းလေးကိုအဓိကစီစဉ်ပေးတဲ့ Mr. Ravan Drajan ကိုလည်းဖိတ်ခေါ်ချင်ပါတယ်မေးဖို့ရှိတယ်ဆိုရင်မေးပေးပါခင်ဗျာIf you have questions, yes, doctor, I want to ask one question regarding like this hematology is a very advanced branch of the medical treatment. What is the facility which Apollo does not have is available in Singapore and London or US, or everything is available?
I think I've worked in UK for the last 20 years, and I must say, coming back to Apollo, I haven't missed any of the facilities which I have had in the Western world. So I would say, in fact, take it the red cell problem, where if I have to look at an iron overloading in thalassemia, there's always T2 star MRI available, and most of the time I can get it the same day and get the results which even I would struggle in the Western world. So that is one part of the benign hematology. The other part which I said is the looking at the blood coagulation system. We have all the tests available in-house, so we can do that. And again, in leukemia as well, we have a very comprehensive care setup. We have an excellent blood bank facility. We have one of the best ICUs as well, which has made our figures look much better as well. So I would say, in answer to your question, I think we are actually even better or competitive to other centers as well. အဲ့တော့ဒီ Mr. Ravindra သိချင်တာပေါ့နော်ကျွန်တော်တို့ Apollo ဆေးရုံမှာလက်ရှိရနေတဲ့ဒီသွေးကင်ဆာသို့မဟုတ်သွေးရောဂါနဲ့ပတ်သက်တဲ့ services တွေပေါ့သူတို့စီမှာဘယ်လောက်ကောင်းကောင်းလုပ်နိုင်လဲပေါ့တခြားနိုင်ငံတွေဥပမာဒီဆရာကြီးကလည်း UK မှာ20လောက်လုပ်လာခဲ့တာဆိုတော့ UK တို့ကျွန်တော်တို့ Singapore တို့ Thailand တို့နဲ့ရှင်ကြည့်မယ်ဆိုလို့ရှင်ပေါ့ဘာတွေများသူတို့ဌာနဒီဆေးရုံတွေနဲ့လိုအပ်ချက်ရှိလဲပေါ့နော်အဲ့လိုမျိုးသိချင်တော့မေးကြည့်တဲ့အခါမှာဒီဆရာကြီးဖြေကြတဲ့အဖြေကတော့ဒီလက်ရှိပိုလိုဆေးရုံရဲ့ဒီသွေးယောဂနဲ့ပတ်သက်တဲ့ယောဂရှာဖွေပိုင်းကုသရေးပိုင်းမှာတော့ဘာမှတော့ပြောစရာမရှိပါဘူးဒီအနောက်နိုင်ငံရဲ့ standard တိုင်းပဲသူတို့ထက်မရောတဲ့ service မျိုးနဲ့ကောင်းကောင်းသူတို့လုပ်ပေးနေနိုင်တာကိုတွေ့ရတယ်လို့ဆရာပြောပါတယ် Okay, another question is that like in how it like in India we have I think 8 to 10 bone marrow transplant center are available in India with different hospital. How is Apollo is different, or how it make the differ to others? Okay, I think we at Apollo, I think the important thing is we have a level 4 center which is JCI accredited as well, when we follow all the standard guidelines, international guidelines and policies, and so that I think everything is followed in a very strict way, so that we follow the norms. We have a very excellent blood bank. I think for any cancer chemotherapy or any transplantation, we need a very good blood bank, because one is for apheresis, what we say is we collect the stem cells, you need a good blood bank to store it as well. And the second important thing is whenever you need blood products, platelet products as well, we have readily available on the shelf so that we can support the transplantation. The second important thing is we use latest international protocols and guidelines, and also we have done almost most types of transplants, ranging from cord blood transplants to auto transplants to allo transplants to haploidentical, related and unrelated transplants, and our rates are quite good, and also they are in par with the international standards. အဲ့တော့ဒီဆရာကြီးတို့ Apollo ဆေးရုံပေါ့နော်သူတို့ Apollo ဆေးရုံမှာရှိတဲ့ဒီသွေးဌာနမှာရှိတဲ့ bone marrow transplant ပေါ့ကျွန်တော်တို့ urine ရှင်စီအစားထိုးတဲ့ center ပေါ့နော်ဒီ urine ရှင်စီအစားထိုးတဲ့ center မှာဆိုလို့ရှင်လေကျွန်တော်တို့ဒီနိုင်ငံတကာအဆင့်မီနီးပညာတွေကိုတုံးပြီးတော့လုပ်နေတဲ့အတွက်ကြောင့်မလို့သူတို့ bone marrow transplant နေနဲ့ပတ်သက်ပြီးလည်းအများကြီးကိုကောင်းပါတယ်။နောက်တွေ့ကြုံနေကြည့်မယ်ဆိုလို့ရှင်လည်းသူတို့ကျွန်တော် bone marrow transplant တွေပါလုပ်တဲ့ချိန်မှာ transplant လုပ်တဲ့ဒီစနစ်တွေလည်းအများကြီးရှိတယ်လို့ဥပမာဆိုကြပါစို့ကျွန်တော်တို့လူရှင်ကကိုနဲ့ဆွေမျိုးသားချင်းနီးစပ်တော်တာမတော်တာစသည်ဖြင့်ပေါ့လေအဲ့လိုမျိုးကျွန်တော်တို့အများကြီးရှိပါတယ်အဲ့လိုမျိုးကွဲပြားခြားနားတဲ့ bone marrow transplant တွေအများကြီးကိုလည်းသူတို့စီမှာအောင်မြင်နဲ့လုပ်နိုင်တယ်ပေါ့နောက်ဒီလိုမျိုးလုပ်နိုင်ဖို့ဆိုတာကကြတော့သွေးဘဏ်အကူအညီအများကြီးလိုတယ်ပေါ့အဲ့တော့သူတို့စီမှာရှိတဲ့သွေးလူဘဏ်ပေါ့နော်ဒီသွေးဘဏ်ကလည်းတော်တော်နိုင်ငံသားအဆင့်မီကောင်းမှုရှိရတဲ့အတွက်ကြောင့်မလို့ဒီလိုမျိုး urine ချင်းစီဓာတ်ထိုးမှုတွေလဲလှယ်မှုတွေလုပ်တဲ့အခါမှာဆိုလို့ရှိရင်ကောင်းမှုအောင်မြင်နဲ့လုပ်နိုင်ပါတယ်ကျွန်တော်မေးခွန်းနှစ်ခုကတစ်ခုကကျွန်တော်ဒီခုနပြောတဲ့သွေးနဲ့ပတ်သက်တဲ့ယောဂတွေမဖြစ်အောင်เนาะဘယ်လိုရှောင်းဘာတွေရှောင်းရမလဲဘာတွေဆောင်းရမလဲပေါ့เนาะဘယ်လိုလေ့ကျင့်ခန်းတွေလုပ်တင်တယ်လဲဘယ်လိုအစားအစာတွေစားတင်တယ်လဲဆိုတာမေးပြပါနောက်သွေးကင်ဆာသွေးကင်ဆာဖြစ်လာပြီဆိုရင်ก็ကျွန်တော်တို့ဘယ်လိုနေထိုင်ရမလဲပေါ့เนาะနောက်ထပ်ပါသတင်းစကားတွေကိုပါခြင်းပါသေးတယ်ဆိုတာမေးပြပါဦးဆရာ So how to prevent common hematological diseases
like other eating a healthy diet or doing exercise, and also what are the do and don'ts for the hematological cancer patients. Okay, that's a very good point as well. As I said, anemia is very common and it's very endemic in the Asian countries. Most of the important thing is nutritional. So I think a healthy, balanced diet is going to be very important. Things which are rich in iron are going to be always fruits like pomegranate, spinach, beetroot, carrots. Then anything which has red meat in it, liver, kidneys, all have a high source of iron. Then dark green leafy vegetables all have a high source of B12 and folate. Again, as you know, pregnant women, when they are anemic, it not only affects them, it also affects the babies as well, and the babies are born with defects as well. That's why we administer folate to pregnant women, and also we say the pre-pregnancy hemoglobin has to be high as well. So I think that is very important. I think nutritional thing, having a healthy diet, good exercise are going to be important things. Now, like many other things, antioxidants have been tried, but there's not in much of a direct benefit with leukemias, lymphomas or myelomas. Some people have advocated papaya juice and things for platelets, but I don't think that has been really proven benefit in that. So I think there's nothing, the most important thing in blood cancers, what I would say is prevention is better than cure. I think if you do develop any symptoms of tiredness, weakness, bleeding, anything, don't ignore it. I think first go and do a blood test, and that might just, a simple complete blood count might just identify most of the problems like anemia or a blood related disorder. ရေးကြည့်ရတော့သွေးအားမနည်းအောင်အစားတောက်အားရပြပြဝါစားဖို့လိုတယ်ပေါ့အဲ့တော့အဲ့လိုပြပြဝါစားဖို့အတွက်သွေးအားမနည်းအောင်လို့သွေးအားကောင်းစေတဲ့အစားတောက်တွေကျွန်တော်တို့ iron ပေါ့တန်တက်ကျွဲသွားတဲ့အစားတောက်တွေဖြစ်တဲ့ဟင်းသီးဟင်းရွက်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမုံလာဥနီတွေရှိမယ်နောက်ပြီးတော့ကြတော့ကျွန်တော်တို့ဟိုကျွဲခေါ်သီးလိုဟာမျိုးပေါ့နောက်ပြီးတော့ကြတော့ဟင်းနုနယ်ရွက်လိုဟာမျိုးတွေနော်နောက်ပြီးတော့ကြတော့တခြားဆိုလို့ရှိရင်ကျွန်တော်တို့အသေးလိုဟာမျိုးတွေနောက်ဘာလို့လိုဟာမျိုးတွေလိုဟာမျိုးတွေကိုစားမယ်ဒါဆိုလို့ရှိရင်အဓိကတော့ကျွန်တော်တို့ကအာဟာရပြည့်ဝမယ်အစားအသောက်မျိုးအသီးနှံပါမယ်ဟင်းသီးဟင်းရွက်ပါမယ်အသားငါးပါမယ်အသည့်ဖြင့်အဲ့လိုမျိုးစားရဲဆိုလို့ရှိရင်တော့ဒါသူရကောင်းတယ်ဆိုလို့ရှိရင်သူရနဲ့ယောဂတွေပါဖြောင်းချနိုင်မယ်နောက်အထူးအနေနဲ့ကတော့ pregnancy ပေါ့ကိုဝင်ဆောင်မျိုးသမီးတွေပေါ့ကိုဝင်ဆောင်မျိုးသမီးတွေမှာသွေးအားနည်းရင်တတိသားကိုထိခိုက်တယ်ဒါကြောင့်မလို့ကိုဝင်ဆောင်မျိုးသမီးမှာဆိုလို့ရှိရင်သွေးအားမနည်းအောင်လို့အထူးဂရုစိုက်ပြီးတော့သွေးအားကောင်းမဲ့အစားအသောက်တွေကိုစားမယ်လိုအပ်ပါသွေးအားကောင်းစီတဲ့စေဝါးတွေကိုမှီဝဲမယ်ပေါ့ဒါဆိုလို့ရှိရင်တော့ဒီသွေးအားနဲ့ယောဂနဲ့ပတ်သက်ပြီးတော့ထိုက်တာထူးထီကောင်းဝင်နိုင်မယ်နောက်အခြားတော့ကျွန်တော်တို့မချမ်းသာစေတဲ့လေ့ကျင့်တွေကိုရှောင်မယ်ပေါ့လေ့ကျင့်ရပုံမှန်လို့ဒါကောင်းတဲ့လေ့ကျင့်ပေါ့ဒါမျိုးလေးလုပ်မယ်ပေါ့နော်နောက်ဒီဟိုယောဂဝေဒနာတွေပေါ့ယောဂဝေဒနာတွေဖြစ်လို့ရှိရင်မပေါ့နဲ့ပေါ့ဥပမာဒီပင်ပန်းပြီးတော့နှုံးနေတယ်ကြာလာပြီတစ်ပတ်နှစ်ပတ်လောက်ကြာလာပြီသွေးအခက်မတင်သွေးထွက်တယ်သွေးထွက်တာလည်းဒီလိုပဲမတိတ်ဘူးပေါ့ဒီလိုမျိုးလေးဖြစ်လာရဆိုလို့ရှိရင်လွယ်ကူကူကျွန်တော်တို့ဓာတ်ခွဲခန်းဘယ်ဓာတ်ခွဲမခန်းမှမဆိုရတယ်ကျွန်တော်တို့ complete blood count လို့လည်းခေါ်တယ်အဲ့ဒီသွေးလေးကိုဖောက်ပြီးဆက်လိုက်တယ်ဆိုလို့ရှိရင်တော့မှပဲယောဂအများစုကိုရှာဖို့သွေးနဲ့ပတ်သက်တဲ့ယောဂတွေမှာအကုန်လုံးသိရှိနိုင်မယ်ပေါ့ဘာလို့ဆိုတော့ဒီမှာဖောက်ဆက်လိုက်တာနဲ့သူကသွေးဖြူဦးဘယ်လောက်သွေးနီဦးဘယ်လောက်သွေးမွှားဆက်ဘယ်လောက်ဆိုပြီးအတိအကျထွက်လာမှာထွက်လာမှဖြစ်တဲ့ကြောင့်အဲ့မှာအားနေတယ်ဆိုလို့ရှိရင်အားနေတဲ့အားနဲ့ပတ်သက်ပြီးများတာနဲ့နေတာပေါ့နော်ဒီလိုမျိုးယောဂတွေဆက်လက်ပြီးကုသလို့ရသွားမှာပေါ့နော်ကျေးဇူးတင်ပါတယ်ဆရာနောက်ထပ်သူပိတ်ဆုံးမေကွန်းလေးတစ်ခုပါပဲသူဒီလူနာရှင်တွေကိုပေးချင်တဲ့ message လေးရှိရင်နောက်ဆုံး message လေးပေးပေးပါလို့ပြောပါမယ် Any take home messages Yes, I think I thank Mr. Ravindra and MizzimaTV, and I think hematology is a very advanced field, and I think it's very important to have some sessions like this so that we can explain and reach out to you to what to look for and like anemia and things. So I hope we can do more programs like this. So I think this is probably the start of the thing. Thank you. တော့အခုလိုမျိုးဒီသွေးယောဂရေးကြီးရဲ့ယောဂတစ်ခုဖြစ်လာတယ်။နောက်သွေးယောဂလည်းဟိုးရန်တဲ့ဆိုင်အရန်ခင်မိလာတယ်ပေါ့။ခင်မိလာတော့ဆရာကြီးကအခုလိုမျိုးကျွန်တော်တို့လူနာရင်းနဲ့ဒီလို TV 4 health talk ကနေတစ်ဆင့်ဒါရိုက်အဲ့လိုမျိုးပြောဆိုနိုင်တဲ့တော့ကြောင့်မို့သူကဒီ4 health talk ကို Mr. Ravindra Jain ကိုစီစဉ်တဲ့လူတွေအကုန်လုံးကျေးဇူးတင်တယ်ပေါ့။နောက်ဒီလိုမျိုးတွေပြောနိုင်တဲ့တော့ကြောင့်မလို့လူနာရင်းနဲ့ပတ်သက်ပြီးသူတို့ကသွေးယောဂနဲ့ပတ်သက်ပြီးသိချင်တာတွေရှိမယ်။ရှိမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ talks ကိုနားထောင်ခြင်းအပြင်သူတို့ပို့ပြီးတော့သွေးယောဂနဲ့ပတ်သက်ပြီး knowledge တွေရှိလာမယ်ပေါ့။ ဟုတ်ကဲ့ပါဆရာတို့တခြားကျမ်းမာရေးနဲ့ပတ်သက်တဲ့
အကြံဉာဏ်ပဲဖြစ်ပါနော်ကျွန်တော်တို့Mizimaပေးတတ်တဲ့အတွက်message ပေးချင်တာရှင်းပေးပါခင်ဗျဟုတ်ကျွန်တော်ကတော့ကျွန်တော်တို့ဆရာဝန်တွေတော်များများလဲဒီလိုမျိုးပဲ health promotion ပေးကြတယ်ပေါ့ပေးကြတော့ကြတော့ကိုဂယူးဆိုင်ပါပေါ့ကိုကျမ်းမာရေးကိုဂယူးဆိုင်ရမှာပေါ့အဲဆိုတော့ကျွန်တော်တို့တနေ့ဒါလှုပ်ရှားနေကြတယ်ရေးကြီးရစစီးပွားရေးစရှာဖွေနေကြတယ်ပေါ့ဒါပေမဲ့ကျမ်းမာရေးမကောင်းဘူးဆိုလို့ရှိရင်ဘာမှလုပ်လို့မရဘူးပေါ့ရေးကြီးဆိုလို့ရှိရင်လည်းကျမ်းမာရေးမကောင်းတာလည်းကုန်ပြီပေါ့အဲတော့ကြတော့ကိုကောင်းနေတော့မှကျမ်းမာရေးကိုဂယူးဆိုင်မယ်နောက်ပြီးတော့ကျမ်းမာရေးထိခိုက်စေမယ့်အကြောင်းရင်းတွေကိုတက်နိုင်သမျှရှောင်ကြပါပေါ့စိတ်အလိုမလိုက်ကြပါနဲ့ပေါ့စိတ်အလိုမလိုက်နဲ့ကိုဂရင်းကိုအလိုမလိုက်ပါနဲ့ပေါ့ပါဇက်ကိုအလိုမလိုက်နဲ့အဲ့လိုမျိုးတွေနေကြပါပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပါဝင်ဆွေးနွေးပေးကြတယ်ဆရာကြီးSirikan Murikesna ရောဆရာကြီးရောဆရာဟင်းကိုကျေးဇူးတင်ပါတယ်နောက်ထပ်ကျွန်တော်ဒီ season ကိုအဆုံးမသတ်ခင်မှာ Mr. Ravan Rajan နေပြီးတော့အပိတ်နှုတ်ဆက်စကားလေးထုံးစံအတိုင်းပြောပါအောင်မယ်အဲတော့ပြီးလို့ရှိရင်ကျွန်တော်အနေချင်းလေးဘာသာပြန်ပေးပါအောင်ခင်ဗျာကျေးဇူးတင်ပါတယ် Mr. Ravan Thank you very much for Dr. Srikant Murali Krishna and Dr. Hen for giving your time to talking about that very advanced department of healthcare system that is hematology. Just yesterday one person asked me what give you the best, how you got the more happy. So this 4-hour health talk is one of the, this give, if out of this our program we can save 1 or 2 life of treatment, that will give us everybody a very good happiness, because this is the thing we are doing mostly for social work. It is like a part of social work. We are making awareness so people should detect before it become too late. So please keep watching for our health talk. We will be bringing the best talent from around the world, including from Myanmar, and see you in next episode in next week. Thank you very much. Thank you. ကြွားရောက်ပြီးတော့မှဒီ season လေးကိုဖြည့်ချပေးခဲ့တဲ့ဆရာဝန်ကြီးတွေကိုကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီ season ကိုကြည့်ခြင်းအပြင်ကျွန်တော်ယောဂတစ်ခုကိုမဖြစ်ခင်ပေါ့နော်ယောဂတစ်ခုမဖြစ်ခင်ကာကွယ်နိုင်တယ်ဖြစ်ပြီးမှဆိုလို့ရှိရင်ဘာတွေရှောင်ဖို့ဆောင်ဖို့ကိုကျွန်တော်သိနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ season လေးကိုဆက်လက်ပြီးတော့ကြည့်ရှုအားပေးဖို့ကိုမျှော်လင့်ပါတယ်တဲ့နောက်ထပ်အပိုင်းတွေမှာထပ်မှန်ပြီးတော့ဆုံပါအောင်မယ်ကျွန်တော်တို့ဒီမြန်မာနိုင်ငံပါဝင်ပေါ့နော်ဒီကဘာပေါ်ကဒီဆရာဝန်ကြီးတွေနဲ့ကျွန်တော်တို့ဒီကိုကျွန်တော်စတူဒီယိုတွေဖိတ်ခေါ်ပြီးတော့မှဒါမိကုန်းတွေကိုဆက်လက်ပြီးတော့မေးမြန်းသွားဖို့စီစဉ်ထားပါတယ်ပေါ့အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်